2020ထွေထွေရွေးကောက်ပွဲကျင်းပဖို့ချိန်တလခန့်သာလိုတော့ပေမဲ့နိုင်ငံသားထောက်ဝက်ခန့်ကရွေးကောက်ပွဲဝင်မဲ့နိုင်ငံရေးပါတီအများစုကိုမသိကြဘူးလို့ PIS အဖွဲ့ရဲ့ရွေးကောက်ပွဲအကြိုစစ်တမ်းမှာဖော်ပြပါတယ်။ရွေးကောက်ပွဲလေးလာစောင့်ကြည့်ရရက်ဖက်ဖွဲ့စည်းဖြစ်တဲ့ PIS ရဲ့ရွေးကောက်ပွဲအကြိုစစ်တမ်းမှာနိုင်ငံသားတွေရဲ့၃ပုံ၃ပုံကမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကိုထောက်ခံပြီးပြည်ထောင်စုကြံ့ခိုင်နေတဲ့ဖွံ့ဖြိုးရေးပါတီကိုထောက်ခံမှုကဒုတိယအများဆုံးဖြစ်တယ်လို့ဖော်ပြပါတယ်။နိုင်ငံသားထောက်ဝက်ခန့်ကတော့ဘယ်နိုင်ငံရေးပါတီကိုမှမထောက်ခံလို့နိုင်ငံရေးပါတီတွေကိုမတည်ဘူးလို့ဖြေကြားကြတယ်လို့ဆိုပါတယ်။တနိုင်ငံလုံးအတိုင်းအတာနဲ့ကြည့်မယ်ဆိုရင်တော့အခုအပြောကျွန်တော်တို့ကအမျိုးသားဒီမိုကရေစီဖွဲ့ချုပ်ပါတီကိုဟိုငါသူတို့နဲ့နီးစပ်တယ်လို့ပြောတဲ့လူက33000လူကြီး3ပုံ2ပုံပေါ့ဗျာ။ဟာကျန်နေဟာတော့ကျွန်တော် 900 ခန့်လောက်ကတော့ကျွန်တော်ပြည်တော်ကြီးခန့်နဲ့ဖွံ့ဖြိုးရေးပါတီ။ကျန်တဲ့ပါတီတွေကတော့ကျွန်တော်တို့အားလုံးပေါင်းလိုက်မှ100ခန့်နဲ့200ခန့်လောက်ပဲရှိတယ်။ပဲနိုင်ငံရေးပါတီကမှသူတို့နဲ့သဘောထားနဲ့မကိုက်ညီဘူးသူတို့ရဲ့ဆန္ဒနဲ့မကိုက်ညီဘူးသူတို့လည်းကိုစားပြုနေတာမရှိဘူးဒါပေမဲ့မတိဘူးလို့ဖြစ်ရတဲ့အကောင်တော့60ရာခိုင်နှုန်းလို့ရှိတယ်။အဲ့ဒီကောင်ကစိတ်ဝင်စားစရာပိုကောင်းတယ်လို့ဆိုတယ်။ဆိုတော့ဒါကတော့ကျွန်တော်တို့နိုင်ငံရေးပါတီအနေနဲ့သူတို့ရဲ့မူဝါဒတွေနောက်ပြီးတော့မှသူတို့ရဲ့ဘယ်လိုခေါ်မလဲဒီစီမံကိန်းအနေနဲ့ပြည်သူလူထုနဲ့ကိုဘယ်လောက်ထိကျွန်တော်တို့ဟိုနိကအောင်သူတို့ပြောပြနိုင်တယ်ဖော်ပြနိုင်တယ်လို့ဆိုရဲမေးခွန်းပါပဲ။ PIS အဖွဲ့ရဲ့ရွေးကောက်ပွဲအကြိုစစ်တမ်းမှာနိုင်ငံသားတွေရဲ့နိုင်ငံရေးပေါ်စိတ်ဝင်စားမှုက2015ရွေးကောက်ပွဲတုန်းကထက်ရော့ကျသွားတယ်လို့ဆိုပါတယ်။အနာရပါတီနဲ့တိုက်ခန့်ပါတီစတဲ့အင်အားကြီးပါတီနှစ်ခုကလွှဲရင်လူစိတ်ဝင်စားမှုများတဲ့ပြည်သူပါတီပြည်သူ့ရှေ့ဆောင်ပါတီနဲ့ပြည်ထောင်စုကောင်းကျိုးဆောင်ပါတီတို့လိုပါတီတွေအပါအဝင်ကျန်နိုင်ငံရေးပါတီအားလုံးကိုနိုင်ငံလူဦးရေရဲ့ထောက်ဝခန့်49ရာခိုင်နှုန်းမှ56ရာခိုင်နှုန်းအထိကမတိကြဘူးလို့စစ်တမ်းမှာဖော်ပြပါတယ်။ပြည်သူပါတီရဲ့ထွေထွေအတွင်းရေးမှုလည်းဖြစ်88မျိုးဆက်ចောင်းသားဟောင်းတူလည်းဖြစ်တဲ့ဦးရဲနိုင်အောင်ကနိုင်ငံသားတွေရဲ့80ရာခိုင်နှုန်းကျော်ကတိုင်းပြည်မှာစီမံခန့်ခွဲနေတဲ့ဖွဲ့စည်းတွေကိုမသိကြသေးဘူးလို့စစ်တမ်းတစ်ခုကိုကိုးကားပြောဆိုရတယ်။ဒီကောက်ကိုလည်းတလားတာမလို့တော့ဘူးဗျာ။ဒီဒီဒီကနိုင်ငံရေးပါတီတွေကိုတိတ်နေပြီဆိုတော့ဟိုဒါကတော့ဒါနိုင်ငံရေးပါတီတွေတိတ်နေပြီဆိုတော့သဘောကျပါတယ်။ဒါဆိုတော့ပြောဒီဒီဒီတော့နိုင်ငံရေးပါတီတွေရဲ့အားတော့ပြောတယ်သူတို့ရဲ့နေရင်ဘဝနဲ့တက်တန့်နေရဲ့ဒီဌာနဆိုင်ရာအဖွဲ့ကြီးတွေတောင်မှတိကျတိရလိုက်တော့မတိရဲ့အနေအထားမျိုးမှာနိုင်ငံရေးပါတီဆိုတာတကယ်တမ်းပြောရင်သူတို့ဘဝနဲ့အာဏာမရမရှိအဲဒါဆက်တက်တာမဟုတ်တဲ့မတိဘူးဆိုတော့အမှန်အမှောင်ပဲရှိကြနော်ပြည်သူလူထုအနေနဲ့နိုင်ငံကိုစီမံခန့်ခွဲနေတဲ့အဖွဲ့အစည်းတွေကိုတိလာပြီးအားနည်းချက်တွေကိုနေ့စဉ်ဘဝမှာတွေ့မြင်လာရင်တော့ဘယ်နိုင်ငံရေးပါတီတွေကဘလို့သဘောထားရှိတယ်လှုပ်ဆောင်ပေးနိုင်မယ်ဆိုတာပြည်သူတွေတစ်ဆက်တည်းစိတ်ဝင်စားရင်ကတိလာမယ်လို့သူကသုံးသပ်ပါတယ်မဲဆန္ဒရှင်တွေဟာကိုယ်စားလှယ်လောင်းတွေကိုမဲပေးရွေးချယ်ရမှာအချင်းစာရိုက်တာကောင်းမှုအများကိစ္စတွေမှာပါဝင်ဆောင်ရွက်မှုနဲ့ပညာရည်ချင်းတွေကိုအဓိကထားစဉ်းစားပြီးနိုင်ငံရေးဖြတ်တန်းမှုအပါအဝင်အခြားအချက်တွေကိုတော့ဂျန်ကနုံးနဲ့ကျင်းသာထက်သွင်းစဉ်းစားကြတယ်လို့ PIS ရဲ့အစည်းအဝေးခန်းစာမှာဖော်ပြပါတယ် PIS အဖွဲ့ဟာဒီအကျိုးစစ်တမ်းကိုပြီးခဲ့တဲ့ဩဂုတ်လအတွင်းတနင်္ဂနွေတိုင်းတာနဲ့တွစ်ဆုံမင်းမြတ်မှုပေါင်း2500ကျော်မင်းမြတ်ခဲ့ပြီးကချင်ပြည်နယ်ရှမ်းပြည်နယ်နဲ့ရခိုင်ပြည်နယ်ကတချို့နေရာတွေမှာတော့ကတ်ယောဂါနဲ့လုံခြုံရေးအခက်အခဲကြောင့်ပြေဝတွစ်ဆုံမင်းမြန်နိုင်ခဲ့ခြင်းမရှိဘူးလို့သိရပါတယ်ခင်ဗျာ